အကိုတိုင်းအစိုးရအဖွဲ့ရဲ့အစီအမံနဲ့ပြည်မျိုးနယ်တွေကဟင်းသီးဟင်းရွက်ဆိုင်ပြောတဲ့ဤကတရားကိုချင်းငွေထုတ်ချေးပေးသွားမှာဖြစ်ပါတယ်။ဒီသတင်းကိုကိုမင်းညိုကပေးပို့ထားပါတယ်ရှင်။ဘောကဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းစီမံချက်အနေနဲ့ဘကိုတိုင်းဒေသကြီးစိုက်ပျိုးရေးနဲ့ဆယ်မြောင်းဝန်ကြီးဌာနနဲ့တမဦးစည်းဌာနတို့ပူးပေါင်းပြီးဒေသရင်းကတီးနှံစိုက်ခင်းတွေကိုစိုက်ပျိုးစီချင်းငွေတွေထုတ်ပေးပါလို့ပြည်မျိုးနယ်စိုက်ပျိုးရေးဌာနကပြောပါတယ်။ကနဦးအနေနဲ့ပြည်ပြည်နယ်ကဧကတရာမှာဟင်းသီးဟင်းရွက်စိုက်ပျိုးနေကြတဲ့တောင်သူတွေကိုချင်းငွေပေးသွားမှာပါ။ကျွန်တော်နေစိုက်ပျိုးတယ်။နောက်ကျန်တဲ့မုံလာဥတို့ဒီနောက်ပြကြတော့ပါတော့ကျွန်တော်တို့နန်းနန်းပင်တို့ဒါမျိုးတွေစိုက်တယ်ပေါ့။ဒီလို cash crop တွေစိုက်တဲ့တောင်သူတွေကိုတော့ကျွန်တော်တို့ကတော့ဒီတမဦးစည်းဌာနနဲ့ပူးပေါင်းပြီးတော့ကျွန်တော်တိုင်းဆိုးရဝင်းကြီးလေးရဲ့အစီအမံပေါ့။တေဧကကို330နဲ့ဧကတရာ330ငွေချိပေးမှာပါကျွန်တော်တို့ငွေချိပေးမှာဖြစ်ပါတယ်စိုက်ပျိုးရေးနဲ့တခြားလုံးအသက်မွေးဝမ်းကြောင်းသူတွေကတော့နိုင်ငံတော်ကရရှိမဲ့ချင်းငွေကိုမျှော်လင့်နေကြပါတယ်ကျွန်တော်တို့ဒီမှာတခြားဒေသမှာကျက်သွန်စိုက်တဲ့လူတွေမှာဟိုစိုက်ပျိုးစီချင်းငွေဆိုတာရတယ်လို့ကျွန်တော်ကြားတယ်ကျွန်တော်တို့ဒေသမှာတော့လက်ရှိ area လည်းများနေပြီဒါပေမဲ့စိုက်ပျိုးစီချင်းငွေကိုနိုင်ငံတော်အနေနဲ့ကတစ်ဖက်တစ်လမ်းထောက်ပံ့မယ်ဆိုကျွန်တော်တို့တောင်းဆိုပြီးအဆင်ပြေပြီဒေသထဲမှာစိုက်ပျိုးကြတဲ့တီးနှံတွေထဲမှာဈေးကွက်မတည်ကြတဲ့ဖရဲကလွဲပြီးကျန်တဲ့တီးနှံတွေကိုချင်းငွေပေးတော့မှာဖြစ်ပြီးတေကကို၃သိန်းချေတော့မှာဖြစ်ကအဲ့ဒီငွေတွေကိုပြန်ဆက်ဖို့ကိုတောင်သူတွေဝင်းတော့ဝင်ဖို့မဖြစ်စေတဲ့အတိုးနှုံးနဲ့ခွဲပြီးဆက်သွားရမှာလို့ပြောပါတယ်ကျွန်တော်တို့စိုက်ပျိုးရေးကတော့ဒါအမှန်တကယ်စိုက်လာကြီးချက်ပြီးတယ်ပေါ့တမောက်ဦးဌာနတော့ဝင်းထုတ်ချေတယ်သူက6လပြီးလို့ရှိရင်အတိုးပဲတက်ရတယ်တစ်နှစ်ပြည့်ရင်အရင်တစ်သိန်းတွင်းရတယ်အဲ့နောက်ကျရင်သူ့ရဲ့အတိုးကယော့ယော့သွားမယ်အဲ့တော့တောင်သူနဲ့အပန်းမကြီးတော့ဘူးပေါ့6လပြီးလို့ရှိရင်အတိုးပဲတက်မယ်တနည်းပြည့်ရင်တော့တသိန်းတွင်းမယ်နှစ်သိန်းပြန်မယ်နောက်6လပြည့်ရင်နှစ်သိန်းတွင်းနဲ့5000ဆက်မယ်အဲဥပမာကြရရင်5000နဲ့တသိန်းတွင်းနဲ့ဆက်မယ်အဲ့လိုလေးတွေပေါ့တသိန်းခွဲတွင်းတွေနဲ့ဆက်ဆက်သွားမယ်ပေါ့အဲ့ကျတော့တောင်သူကဘာဖြစ်သွားမလို့ဆိုရင်သူ့ရဲ့ဟိုအရင် effort ဟိုပြန်ဆက်ဖို့အတွက်ငွေကြီးကိုအရင်အထုတ်စရာမတော့ဘူးပြည်မြွနယ်တွေကကုံယူမထော်မှော်စာပေါင်းတယ်လေစတဲ့ကြီးရွာတွေဘက်မှာပန်းအပါဝင်ဘူတခွာဖယုံမုံလာကျက်သွန်စာရတွေကိုအများစုစိုက်ပျိုးကြပါတယ်ပြီးခဲ့တဲ့နှစ်ကတော့မှော်စာကြီးရွာကိုပထမအကြိမ်လေးနဲ့300ချေးပေးခဲ့ပြီးအခုနှစ်မှာတော့ကုံရိုးကြီးရွာကတောင်သူတွေကို300ချေးပေးတော့မှာဖြစ်ပါတယ်ကျွန်တော်မင်းညိုပါခင်ဗျာ